lulu Shin kong pite luang bia di doa chwe ye mo yi re ma Mo pi ne ga chitu mingo tau ni re Shiwe mye wo pale dwe piu re mo ya di Mo te rai ma sang lu nyo de wa Yan la wa ro chitu wa du la rai mingo nyo mi re ကိုယ်နာကျင်တန်ရင်တွင်ဝါသူမူတိုင်းချာစီတိုင်းရှင်းအခွင့်လုံးညို့ညို့မှန်ပြီမြော်သူရမညတိုင်းမှာနှလုံးသားရှိုက်တန်လွေဆန်တော်ရှင်ကြိုက်သည်ရုပ်ပြအူကိတ်မှန်မြော်ကြီးတောင်းသမျှစုတွေမင်းတယောက်မေးသွားပြီဝါသူဝတ္တမူပြောရင်ပြင်းဒီတဲ့ဆိုင်ကငူရပြီကုရတယောက်တည်းမူရင်ထဲမှာလူနောင်နောက်ကိုတိတ်စီလက်ပြန် ဝါသူမူတိုင်းလွန်ရေးချိန်သာထားရင်ခဲ့တယ်လို့သမုဒ္ဒရာဖြစ်ခဲ့အချက်တွေတက်တဲ့အညို့ဖွဲ့ရမညမူဆူစစ်တောင်းလာမှာစောင့်နေလေသူကတော့ပြောင်းမလာနိုင်ပြီပြန်မလာရင်လည်းရှိသေးဝါသူပြိုတဲ့မူကြောင့်ကိုရပြီ ဝါသူမူပြူရင်ငုံမလုံလုံရှင်ကုန်ပစ်တဲ့လွမ်းကပြားဒေသွားချွေရင်မူရည်ထဲမှာမုန်ပြင်းနေကချစ်သူမင်းကိုစောင့်နေတယ်ရှိဝင်မြေဝပလဲသွဲပြူတဲ့မူရည်မိုးတဲတိုင်းမှာစောင့်လို့မျိုးတွေကပြန်လာဝါတော့ချစ်ဝါသူလာတိုင်းမင်းကိုမျိုးမိ ဝါသူမူတိုင်းချာစီတိုင်းရှင်းအခွင့်လုံးညို့ညို့မှန်ပြီမြော်သူရမညတိုင်းမှာနှလုံးသားရှိုက်တန်လွေဆန်တော်ရှင်ကြိုက်သည်ရုပ်ပြအူကိတ်မှန်မြော်ကြီးတောင်းသမျှစုတွေမင်းတယောက်မေးသွားပြီဝါသူဝတ္တမူပြိုရင်ပြင်းဒီတဲ့ဆိုင်ကငူရပြီကုရတယောက်တည်းမူရည်ထဲမှာလူနောင်နောက်ကိုတိတ်စီလက်ပြန် ဝါသူမူတိုင်းလွန်စေချိန်သာထားရင်ခဲ့တယ်လို့သမုဒ္ဒရာဖြစ်ခဲ့ချစ်တွေတက်တဲ့အညို့ဖွဲ့ရမညမူဆူစစ်တောင်းလာမှာစောင့်နေလေသူကတော့ပြောင်းမလာနိုင်ပြီပြန်မလာရင်လည်းရှိသေးဝါသူပြိုတဲ့မူကြောင့်ကိုရပြီ